อ่าน้องแม่มิงลาบะเปียเจอเราออริโกออริซันดาดีพี่เนาะจุจุไล่ไปอ่าดีดิคราวมาเราเจอเราบาดิโอเปียตะดีดวาเชนเลยสุยิงอ่าดาเจอเราอะคุสุยิงดากะสตรีโฮมกาละขึ้นนี่ดาบ่เนาะสตรีโฮมกาละมาเจอเราดิสตูดิโอกาละเดียวดิเซเซียรีดาป่วยอยู่ชิวบ่เนาะชิวสุรเราเจอเราดิเซตดีเยเจอเราบลูญูทิ้งๆยามเลย ဒီစက်တွေကိုထိန်းသိမ်းရမလဲဘယ်လိုစက်မဖွင့်တဲ့အခါကာလမှာပေါ့နော်ကျွန်တော်ဘယ်လိုမျိုးဒီစက်တွေကိုထိန်းသိမ်းရမလဲဒါမှမဟုတ်ဘယ်လိုမျိုးတန်ရှင်းတွေလောက်ရမလဲပေါ့နော်အားလေးတွေကိုကျွန်တော်နေ့တိုင်းလေးရှင်းပြပေးပါမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်အဲ့မှာတော့ကျွန်တော်ဗာလေးတွေအဓိကကြိုးပမ်းပေးမယ်ဆိုရင်အဓိကအဖြစ်ကျွန်တော်လက်ချက်ပြောသွားပြပါမယ်ပထမချက်ကတော့ကျွန်တော်
မယ်ဗရိယိုနီလာလေးနဲ့ကျွန်တော်ရေးရှိခါဘလို့တောင်းရမလဲဆိုရင်နီလာလေးတွေပါကျွန်တော်ပြောပြထားတာဖြစ်ပါတယ်ဒါပါလို့ကျွန်တော်တို့ဘာလို့မလဲဆိုရင်ဒီ power amplifier ဖွင့်ဖို့ကျွန်တော်ဒီကြောက်တဲ့အချောင်းပြင်လို့ပါမယ်အဲပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ power amplifier ရဲ့အလယ်မှာရှိတဲ့ဒီကျွန်တော်တို့အဲဘာခေါ်မလဲဒီကောင်ကနတ်တိုင်ဒီနတ်တိုင်လေးကျွန်တော်ဖြုတ်အောင်ဖြစ်ပါတယ်နတ်တိုင်ဖြုတ်ဖို့အတွက်ကျွန်တော်ဒီ gua site လို့ပါမယ်ဟုတ်ဒါကကျွန်တော်ခုသုံးထားတာရိုးခွားတော့မဟုတ်ဒါစပန်ဆာပေါ့နော်စပန်ဆာ gua ဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီကောင်လေးကိုမှုတ်ဖို့ပြပါလို့မလဲဆိုတော့အထဲထဲကဒီကရိယာလေးမှုတ်ဖို့ဆိုပြီးဒီဟာလို့မယ်မှုတ်ဆက်လေးမှုတ်ဆက်လို့ခေါ်ပါတယ်ဆိုတော့ဒီမှုတ်ဆက်လေးကျွန်တော်လို့ပါမယ်ဒါကတော့ကျွန်တော်ဒီစက်တမားလေးမှာမရှိမဖြစ်ဆောင်ထားမယ့်အရာတွေဖြစ်ပါတယ်ကြာနော်အလေးဆောင်ထားမှာကျွန်တော်ဒီပွဲဖွင့်တဲ့အခါမှာစတိမပြတ်မစီးမရိုးမရေးမဲ့နဲ့ဒါပွဲကိုကောင်းကောင်းဖွင့်နိုင်မယ်အဲ့ဒါမရှိဘူးပေါ့နော်အလိုလိုလေးကျွန်တော်တို့လုပ်ထားမှာလားဟုတ်ကဲ့ပြီးတော့ကျွန်တော်တို့ဒီ power amplifier တွေကိုတုတ်ဖို့ကျွန်တော်ဒီစုပ်တယ်လေးတစ်ချောင်းတော့အနည်းဆုံးတော့လိုပါမယ်ညာနော်ဟုတ်ကဲ့ပါအဲ့ကျွန်တော်ဒီအားလေးကိုချက်ဖွင့်ပြပေးမယ်နော်ဟုတ်ကဲ့ဒီကောင်းလေးမကြုတ်ခင်မှာတစ်ချက်ရင်ပြောချင်တာဗာလေးလဲဆိုတော့ကျွန်တော်ဒီ amplifier တွေကဘယ်လိုမျိုးလဲဆိုတော့ဒီအခုအားနေမှာမဟုတ်ဘူးပေါ့နော်ဒါကကျွန်တော် stray on color နဲ့တိုက်ဆိုင်လုပ်တာပြောပြပြီးတာအဲဒီကောင်းကဒီလိုအားနေမှာကျွန်တော်တို့ဒီအားတွေကိုဖြုတ်တုပ်ပြီးလုံးဝမဟုတ်ဘူးတကယ်တမ်းသူ့ရဲ့ကျွန်တော် rules တွေကဒီ joax e power button အောက်မှာစနောက်မှာဆိုရေးထားပါတယ်ကျွန်တော်တို့ဒီရက်30ကြာပြီဆိုတာနဲ့ဒီကောင်းလေးကိုကျွန်တော်ကဖုံမုတ်တန်ရှိနေလုတ်ပြရပါမယ်ဗျဒါလောက်ကိုတစ်ခါနှုံးထားနဲ့ဒီလုတ်ပြရပါမယ်ဒါမှသာကျွန်တော်ဒီ set တွေရရှိခံမယ်ဒီရည်ဒီစကဲပိုင်းတွေပါလေ啊ကျွန်တော်ဖုံလေးတက်ပြီးတော့ပျက်စီးတာမျိုးမဖြစ်တော့တာပေါ့နော်အဲ့ဒါမျိုးကိုကျွန်တော်လုပ်ပြရမှာဖြစ်ပါလေเนาะဒါကတော့ကျွန်တော်ကဒီ stay home color တွင်ကိုတစ်ခါစံဒီဖြစ်တော့လို့ဒီဟာလေးတက်ဆက်ပြီးထားတာပါဟုတ်ကဲ့ပါဆက်တက်ကြည့်ပါဦးเนาะပလာကုန်းကျွန်တော်ဒီပါဝါဘတ်တစ်ခုကိုကြီးလိုက်မယ်ဆိုရင်ဒီမှာပါဝါတွေပါမယ်နော်ဒီမှာလည်းပါဝါတွေပါမယ်ဟုတ်ပြီမီတာမိန်တော့ဒါကျွန်တော်တို့ဒီ connector ပေါ့နော်အဲဒီမှာဖုန်နေနော်ဖုန်နေဖုန်နေဖုန်နေရှိတယ်အဓိကဘာတွေတော့မလဲဆိုတော့ဒီ circuit တွေတဲ့ဟိုဒီကောင်တွေတဲ့ဟိုဖုန်ဝင်အောင်ကျွန်တော်ကဖုန်တော့မှာဖြစ်ပါတယ်ဒီထဲကတော့ဒါကြီးရှင်းရှင်းချုပ်ဒါကြီးမရှိပါဘူးဒါဒီကောင်ကိုလုတ်လိုက်မယ်အဓိကဒီမှာဝင်ပုတ်ပြပါမယ်နော်အဲ့ဒီဦးကျွန်တော်ဘယ်လောက်ကြိုင်းနေလဲ။โอเคရပြီ။ဟဲ့။
င်းသားကနေပြီးတော့အပေါက်ပြရမယ်နော်ဒီနားလေးလည်းလုံးမဟုတ်နားလေးလည်းမဟုတ်ဒီစားပြီးလည်းမဟုတ်ချာတယ်နော်ဒါဆိုတော့အစ်လုံးဆိုပေမဲ့ဒါ showroom ခင်းသားရဲ့လုံးကခင်းသားရဲ့နည်းနည်းလေးဖုန်လေးနဲ့ဝင်နေတယ်ဒါကတော့အစ်လုံးသူဒီစသမိုင်းသုံးတဲ့အလုံးလေးဆိုဖုန်လေးအများကြီးရှင်နေမှာပါဟုတ်ကဲ့ကဲဒါလေးကတော့ကျွန်တော်တို့ဒီပုံတော့ပြန်ပြန်ပြီးတော့ပါပြီပြီးတော့ကျွန်တော်ဒီစုပ်တံလေးနဲ့ပုံလေးတွေကိုစုပြီးတော့ကျွန်တော်တို့ဒီအကြိမ်မဲ့ကိုလဲထုတ်ပေါ့နော်အဲဒါဆိုတော့ပို့ပြီးတော့တက်ရက်ပို့ဖြတ်ပါမှာကဲရပါပြီဒါကတော့ကျွန်တော်တို့ဒီ amplifier တစ်လုံးကိုဘယ်လိုတန်ရှင်းလုပ်ရမလဲဘယ်လိုမျိုးရေရှည်ထိန်းသိမ်းထားရမလဲဆိုတဲ့နေရာလေးပါဟောထိန်းသိမ်းထားမယ်ဆိုရင်နားမယ်နေရာလေးရုပ်ပေးမယ်နော်ကျွန်တော်မှာဆုံးထိန်းသိမ်းထားမယ်ဒီလမ်းကဒီကောင်လေးကျွန်တော်အလိုအမြန်တဲ့ခုနကလိုရ30ကိုတစ်ခါတော့အနည်းဆုံးဖုံးဖို့မယ်ဒီတော့ဒီကောင်လေးကိုကျွန်တော်ဒီဆွတ်ဆက်တဲ့နေရာမှာထားလို့နေရအောင်ဒီဆူရဲ့နေရာကိုအဲ့လိုနေရာမှာထားပါမယ်။ဟိုကောင်းတာတော့ဒီမှာတော့ rocket တွေလာတယ် rocket တွေတော့ထည့်ထားပြီးမတော့တော့ဆိုပိတ်ထား။အဲပုံကြီးလိုက်လို့လည်းကျွန်တော်တို့ဒီရေမဆူတဲ့နေရာပေါ့နော်။ဒီမဆူတဲ့ရေမဆွတ်ဆွတ်တဲ့နေရာ၆ပြည့်ရဲ့နေရာမှာကျွန်တော်တင်ထားပြီးပါဗျာနော်။ Okay ကျွန်တော်ဒုတိယပိုင်းအနေနဲ့ဘာလို့ပြမလဲဆိုတော့ဒီ mixer mixer ကို mixer တလုံးကိုဘယ်လိုတန်ရှင်းရေးလုပ်ရမလဲဘယ်လိုရိုးရိုးချင်းချင်းထားရမလဲဆိုတော့ကျွန်တော်ဒီနေ့လေးတွေပြောပြပြဖြစ်ပါတယ်ဟုတ်ကျွန်တော်ပထမဆုံးကဒီ mixer ကကျွန်တော်တို့အသုံးပြုတော့ဘူးကြားနေပြီဆိုတော့ကျွန်တော်ဖြစ်တတ်လေဆိုတော့ကျွန်တော်ဒီမှာ slide တွေရှိပါတယ်ဒီ slide တွေကကျွန်တော်အတန်စားတတ်ပါတယ်ဗျဒီ slide တွေနော်ဒီ slide တွေဒီ slide တွေဒီ slide တွေပေါ့နော်ဒီ slide တွေကကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ရေရှည်အသုံးတော့ဆိုရင်ကျွန်တော်ဒီရောက်ဖုန်နေဝင်တယ်ပုံနေဝင်ပြီးတော့ပါဖြစ်တယ်ဆိုတော့တင်တဲ့ခါမှာជីအတန်ဒီမကောင်းတော့ဘူးအတန်အပြစ်မရောက်နိုင်တော့တဲ့အနေအထားဖြစ်သွားပါပြီနော်အဲ့ကြာကျွန်တော်ကဘာလုပ်ပေးရလဲဆိုတော့အကောင်းဆုံးနီလာကတော့အဲ့လိုမျိုးဖြစ်နေပြီဆိုတော့ကျွန်တော်ကမဆိုင်တစ်ခုလုံးဖြုတ်စီရတာဒါပေမဲ့ကျွန်တော်ကအဲ့လိုဖြုတ်စီရတဲ့အဆင်တော့မကြောတော့ဘူးဒီမဆိုင်ကြီးမှာအဲ့လိုမဖြစ်ခင်ဘယ်လိုကာကွယ်ရမလဲဆိုတော့ဒီ slide ကြီးအကုန်လုံးကိုကျွန်တော်ကဒီလိုအသုံးတော့ဆိုလို့ရှိရင်ဒီလိုဖုံးမှုဆက်တဲ့ပြင်ပုတ်လိုက်ပါပုတ်လိုက်ပြီးဆိုတာနဲ့အဲဒီကောင်းကိုအငယ်နဲ့အုပ်ထားမယ်ခဏကျွန်တော် power fire ပြောခဲ့တယ်လို့ပဲအဲ့ဒီ power pack တွေလိုပဲသူ့လည်းကျွန်တော်ဆွတ်ဆွတ်တဲ့နေရာမှာထားပါမယ်6ပြည့်နေရာကိုတင်ထားမယ်ကောင်းတာသူ့မှာ case တွေလာတယ် case တွေနဲ့တက်တက်ရက်တင်ထားပို့ကောင်းပါတယ်ဗျာနော်ဒါကတော့ကျွန်တော်ဒီ mixer ကိုဘယ်လိုထိန်းသိမ်းရမလဲဆိုတဲ့နေရာလေးပါနော်ကောင်းတာတော့ဒီကျွန်တော်တို့ဒီစုပ်တံလေးဆောင်ထားပါကျွန်တော်တပွဲပြီးတဲ့နေ့ပွဲကျွန်တော်စက်နေတယ်လို့တုတ်ချလို့ရှိရင်ကိုယ်နဲ့ပြောင်းပါတော့ဆိုကျွန်တော်ဒီမှာဒီ slide တွေလည်းဒီ volume node တွေလည်းကျွန်တော်အကုန်ဝင်ပြီးတော့အတန်ကြီးစားနိုင်ပါတယ်ဗျာနော်နောက်ပိုင်းကျကျွန်တော် effect တွေတက်တာတော့မအားလို့ပေါ့နော်ချူချာလေးဝဲရီညာဖြွက်နေရတာဆိုတော့ဖုန်ကြီးညာကြီးဝင်တယ်ဒါပေမဲ့ကောင်းတာတပွဲပြီးတပွဲဒီမဆာကင်တဲ့လူကျွန်တော်ဒီတန်ရှင်းတော့ခိုင်းတာပူကောင်းပါလေဗျာနော်ပုံစံသက်နေနဲ့မှုတ်ချလိုက်နေဒီကောင်လေးတွေကိုကျွန်တော်အဝတ်နဲ့အုပ်ထားဝဲနဲ့အုပ်ပြီးမှကင်ရှဲအုပ်ထည့်နော်ဒါဆိုအဝတ်နဲ့မအုပ်ဘူးဆိုလဲကင်ရှဲထည့်လေဖုန်ကဝင်လာပဲကြဟုတ်ဒုနေနေလေအဲ့ဒါကျွန်တော်တို့ကြံပေးချင်တာကတော့ဝဲနဲ့အုပ်ထားပါဆူဆူနေနေရမှာဒါနဲ့ slide တွေကိုအဓိကဖုန်ဝင်ပါစေနဲ့နော်ဟုတ်ကဲ့ပါကျွန်တော်ဒီဖုန်လေးတွေတော့အနည်းဆုံးဒီလိုတော့ပါတယ်ဆိုတော့ဒီမှာပြပေးလိုက်နော်ဒါပါလေဟောမိုးဆက်ရှင်ရပါတာဟာဟမ်အဓိကတော့ကျွန်တော်ဒီအေဇလာဘောက်တွေရှိတယ်အဲ့ဒီတော့ကျွန်တော်ဖုန်းလေးမဝင်အောင်လို့ဒီအုပ်နဲ့တစ်ခုခုနဲ့အုပ်ထားပါတော့အဲ့ဒါတော့ပေါ့ပါမယ်ဟုတ်ကဲ့ကျေးဇူးပါဒါကတော့ကျွန်တော်တို့ဒီ stay home ကာလအတွင်းကိုအဲကျွန်တော်တို့ဒီဟိုသတမားတွေအတွက်နီလန်းကောင်းလေးတွေကိုကျွန်တော်မျှော်ပေးတာဖြစ်ပါတယ်ဒီနောက်ရက်တွေမှာလည်းကျွန်တော်နီလန်းကောင်းလေးရှိခဲ့ရှိတော့ကျွန်တော်ပြန်လဲပြင်ပြပေးမှာဖြစ်ပါရကြနော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးအတွက်အားလုံးကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါ